င်္ဂလာပါရှင်ဆရာ UBC လုနာတရားရှိလို့ပါရှင်မင်္ဂလာပါညီလေးဘာဖြစ်တယ်လဲကျွန်တော်ဒီမနေ့ဝင်သွားတာတွေးပါလာလို့ဆရာဟောအရင်တော့လည်းခဏခဏဖြစ်ပူရယ်ပေါ့နော်ဒါပေမဲ့ဒီမနေ့ကျတော့အရင်ခောက်တဲ့ပုံများတော့ဆိုရင်တော့ဆရာစီတာပြဝင်သွားပြီးမှတစ်စက်ပါလာလားဟိုတွေးခဲပါလိပါလိလားအာဆရာဝင်သွားပြီးတော့လေတွေးရတော့စတိတ်ကြလာတယ်ဆရာအာကျွန်တော်တတိထားမိရတော့ကျွန်တော်အပူအဆက်တွေအရန်ကြိုက်တော့လေအပူအဆက်စားပြန်တော့ပိုင်းတွေးကြလာနေနေပို့ပြီးတော့စိတ်လာအာလည်းစိုးရိမ်လို့ညီလေးဒါဆိုရင်တော့ခွဲစိတ်တစ်ခုဆရာဝင်ကြီးနဲ့ပြတဲ့နဲ့ခွဲစိတ်တစ်ခုဆရာဝင်ကြီးနဲ့ပြပြီးတော့ဒေချာလေးလို့ပြောကြည့်တဲ့နဲ့နော်အာကျွန်တော်ခုနကဆရာဝင်ကြီးနဲ့ပြချင်ပါဆရာအာဒီစီးရင်းမှာကျတော့ခွဲစိတ်ဆရာဝင်ကြီးဘယ်လိုထိုင်လဲဒီအာတစ်ချက်တော့ရှင်းပြပေးလို့ရမှာပဲညီလေးဆရာကြီးအမခဒေါက်တာအောင်ခိုင်စာတော့မနေ့7နာရီကနေ9နာရီတကြိမ်ရယ်နေ့လည်း12နာရီကနေ10နာရီတကြိမ်ပဲထိုင်နေပြီလေနောက်ပြီးဆရာကြီးဒေါက်တာဝေစုကတော့နေ့စဉ်မနေ့9နာရီခွဲထိုင်ပါတယ်ပြီလေနောက်တစ်ခုကတော့ဆရာကြီးဒေါက်တာပြဖက်ပါမခဒေါက်တာထိုက်ထိုက်ကြီးကတော့ဝန်ကောပါသူကလူနာရောက်ရှိလာရင်တော့တယ်လီဖုန်းနဲ့ခေါ်ရင်လာရောက်ကြည့်ရှိပါတယ်အဲ့ဒါဆရာဒေါက်တာအောင်ကိုထွန်းတဲ့ဆရာဒေါက်တာတော်စုစုလင်တော့လို့ရေးပေါ်ခွဲခွဲမရှိရင်တော့ဖုံးဆက်လိုက်ရင်တော့လာရောက်ကြည့်ရှိပါတယ်။သူကညီလေးကိုဆရာရှင်းပြတဲ့ဟိုဆရာဝန်ကြီး9ယောက်ဒီဆရာတို့ခမ်းမိတာဆေးရုံမှာထိုင်နေပေါ့နော်။အဲ့ဒီဆရာဝန်ကြီး9ယောက်ထဲကညီလေးအလက်အစင်ပြေတဲ့ချိန်နဲ့ညီလေးနှစ်သက်တဲ့ဆရာဝန်ကြီးတွေကိုရွေးချယ်ပြီးတော့ပြသလို့ရရတယ်နော်။ပြီးတော့တခုရှိရဲ့ဆရာကကျွန်တော်ကအဲ့လိုဝင်သွားပြီးတော့လေပိတ်ကခဏခဏနာလာတော့ဟောဒီဆေးရုံမှာရောဟောအဆိုင်နဲ့ပတ်သက်ပြီးတော့မှန်ပြောင်းပါရညာကြည့်လို့ရလားဒီအားလေးချက်အောင်ကြည့်ရှင်ပြညီလေးတကယ်လို့လိုအပ်ခဲ့လို့ယောဂါရှာဖွေရမှာဆိုရင်ဆရာတို့ခမိတာဆေးရုံမှာအဆိုင်နဲ့ဥလမ်းကြောင်းကြီးတဲ့အစမြင့်ခင်မီဆက်ကြီးတွေလည်းရှိပါတယ်เนาะအဲကြွန့်ကျင်တဲ့ဆရာဝန်ကြီးနဲ့နေပြီးတော့ဒီဟိုမနာမကျင်တဲ့ဒီဟိုပါဘောအစမြင့်ဆိုင်နဲ့ဥလမ်းကြောင်းဆက်တွေနဲ့ဘုရိုးဒေချာယောဂါရှာဖွေပြီးတော့စမ်းသပ်ပေးပါတယ်เนาะညီနော်မတို့ရဲ့ဒီ endoscopy အပေါ်အောက်မန်ပြောင်းကြီးတဲ့ဆက်ဟာဆိုလို့ရှိရင်လူနာတွေလာရောက်ပြီးဆိုတာနဲ့ကျမတို့စီမှာကျွမ်းကျင်နဲ့ခွဲစိတ်ဆရာဝန်ကြီးလေးရနေပြီးမှအချိန်နဲ့တပြေးညီလိုရင်းလိုအပ်သလိုကြီးပေးနေရဆိုတာလေးကိုပြောပြလိုပါတယ်ရှင့်ကျမတို့ရဲ့ဒီအစာရင်ဦးလင်းချောင်းဌာနမှာခင်မီနောက်ဆုံးပေါ်ကရိယာပစ္စည်းကိုသတ်ဆင်ထားပါတယ်အင်မတန်မှကြည်လင်ပြတ်သားတဲ့ပုံရိပ်လေးတွေကိုမြင်တွေ့ရပါတယ်ဆိုပြီးတော့ကျမတို့စီရုံးမှာရှိတဲ့အထူးဆရာဝန်ကြီးတွေက recommend ပေးထားတဲ့ဆက်လေးပဲဖြစ်ပါတယ်ရှင့်ကျမတို့စီမှာမီဒီခွဲစိတ်ဆရာဝန်ကြီးမဆိုကြည့်နေပါရဲ့ရှင့်အပေါ်အစာရင်မှန်ပြောင်းကြည့်မယ်ဆိုလို့ရှင်ရအစာရင်အနာဖြစ်တာဘာယိုစီအသားစဘာယိုစီယူတာပြီးလို့ရှင်သွေးအံ့လို့ကျမတို့အရေးပေါ်မှန်ပြောင်းကြည့်ပြီးတော့ဒီသေခွင်းလေးနဲ့သွေးသေးအောင်လုပ်တဲ့ကုထုံးလေးတွေနဲ့ကုနေပါရဲ့နောက်ပြီးလို့ရှင်အပေါ်ပိုင်းအစာရင်မှန်ပြောင်းတယ်မဟုတ်သေးပါဘူးကျမတို့မှာအောက်ပိုင်းပေါ့နော်ဦးလန်းချောင်းနဲ့ပတ်သက်ပြီးတော့ယောဂတစုံတရာရှိခဲ့မယ်အတပူလေးတွေရှိခဲ့မယ်ဆိုလို့ရှင်တပြိုင်တည်းကြည့်ပြီးတော့ကျမတို့အတပူလေးတွေဖြတ်ထုတ်တဲ့ဤပညာတွေနဲ့ကျမတို့ဝန်ဆောင်မှုပေးနေပါတယ်ရှင့်ကျမတို့ခမ်းမြတ်တာတောင်ကြီးရဲ့အစာအိမ်ဦးလန်းချောင်းမှန်ပြောင်းဌာနကိုယုံကြည်စိတ်ထားစွာလာရောက်ပြီးတော့ကြည့်ရှုနိုင်ပါကြောင်းတည်ငောင်းပါပြစေရှင့်